အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့အတန်တွက်လေ့လာနေတဲ့သူတွေအတွက်အထူးပြုလုပ်ပေးထားတဲ့ဗီဒီယိုလေးဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာတော့ကျွန်တော်တို့ diphthong sound တွေရဲ့အကြောင်းကိုလေ့လာကြပါမယ် diphthong sound တွေဟာတာမန် short vowel long vowel တွေထက်ပိုပြီးတော့အတန်ထွက်တာခက်ခဲပါတယ်ဒါကြောင့်မို့လို့လေနေ့စဉ်အတန်ထွက်နေတဲ့အခါမှာ diphthong sound တွေပါတဲ့စကားလုံးတွေဆိုရင်ကျွန်တော်တို့ကအမှားမှားယွင်းယွင်းနေထွက်တတ်ပါတယ်ဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ ear hear near air where hair boy twine coin အဲ့ဒီစကားလုံးတွေကိုကြည့်မယ်ဆိုလို့ရှိရင်အခုကျွန်တော်ထွက်သွားတဲ့အတန်ထွက်တွေအားလုံးဟာတစ်လုံးမှမမှန်ကန်ပါဘူးအဲ့ဒီတော့ဒါလေးတွေကိုကျွန်တော်တို့မှတ်မှတ်ကန်ကန်ဘယ်လိုအတန်ထွက်မလဲဆိုတာဒီဗီဒီယိုလေးမှာကျွန်တော်တို့လေ့လာကြပါမယ်အခုကျွန်တော်ပြောသွားတဲ့စလုံးမျိုးတွေကအင်္ဂလိပ်စာမှာ diphthong sound လို့ခေါ်တဲ့ vowel တွဲလုံးတွေရဲ့အတန်နဲ့ထွက်မှာဖြစ်ပါတယ်အင်္ဂလိပ်စာမှာ diphthong sound က10မျိုးရှိပါတယ်အဲ့တော့တစ်ခုချင်းစီကိုကျွန်တော်ကစလုံးပေါင်းရောအတန်ထွက်သင်္ကေတရောအတန်ထွက်ပုံထွက်နည်းရောကျွန်တော်တည်တည်ချာချာပြောပြပေးသွားမှာဖြစ်ပါတယ်တကယ်လို့အတန်ထွက်သင်္ကေတကိုမိမိကနားမလည်ဘူးဆိုလို့ရှိရင်လေအတန်ကိုနားထောင်ပြီးတော့လိုက်ပြီးတော့လေ့ကျင့်လို့ရပါတယ်โอเคဒါဆိုရင်ကျွန်တော်တို့စလိုက်အောင်ပထမဆုံး diphthong ကတော့ ear ear e a အဲ့ဒီအတန်နှစ်ခုကိုချောချောမွေ့မွေ့ဖြစ်တော့အောင်တခါတည်းနဲ့ကျွန်တော်တို့ပေါင်းပြီးတော့ထွက်လိုက်တာဖြစ်ပါတယ် ear ear နောက်မှာယာဆိုတဲ့အတန်ကြီးပြီးပြီးသားထွက်လို့မရပါဘူး ear e a r e i r e e r e r e အဲ့ဒီပုံစံလေးတွေနဲ့အောင်းထားတဲ့စလုံးတွေမှာ ear ဆိုတဲ့အတန်ထွက်တတ်ပါတယ်ဥပမာ ear here near gear eir နဲ့ပေါင်းတဲ့စလုံးတွေ weird weird eer နဲ့ပေါင်းတဲ့စလုံးတွေ beer dear cheer okay အဲ့တော့ကျွန်တော်တို့ကဒီစာတောင်းလေးကိုသုံးပြီးတော့လေ့ကျင့်ကြအောင်There's a weird beer bar near here ဒီစာကြောင်းလေးကိုကျွန်တော်တို့မြန်မြန်လေးပြောပြီးတော့လေ့ကျင့်ကြည့်ရင်ဒီအတန်ကောင်းလာမှာဖြစ်ပါတယ် There's a weird beer bar near here There's a weird beer bar near here အမြန်ပြောလို့ရှိရင် weird မှာပါတဲ့ဒီတန်ပျောက်သွားတာသတိပြုပါ oi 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 ဒီအတန်ကကျွန်တော်တို့နေတိုင်းတွေ့နေတဲ့ boy boy ကျွန်တော်တို့ကဒီအတန်ကို boy boy နဲ့တော်များများအတန်ထွက်ကြပါတယ်သို့တော့သူ့ရဲ့အတန်ထွက်မှန်က boy boy oi oi boy toy koi enjoy သူကoy နဲ့ပေါင်းတဲ့စလုံးတွေမှာဒီအတန်ထွက်လေထွက်တာရှိပါတယ် oy နဲ့ပေါင်းတဲ့စလုံးတွေမှာလည်းဒီအတန်ထွက်တတ်ပါတယ် noise choice point voice ဒီ diphthong sound ကိုကျင့်ဖို့အတွက်ကျွန်တော်တို့နမူနာဝါကျလေးကြည့်ကြအောင် A coy boy with a toy enjoyed making a noise အဲ့တော့မြန်မြန်ပြောလို့ရှိရင် enjoyed မှာပါတဲ့ဒီတန်ကပျောက်သွားမှာဖြစ်ပါတယ်အဲ့ဒီတန်လေးမှာကျွန်တော်က coin boy toy enjoy noise ဒီတန်တွေအားလုံးဟာ oi ဆိုတဲ့အတန်ကြီးဖြစ်ပါတယ် Okay ကျွန်တော်တို့မြန်မြန်လေးပြောကြအောင်
A coy boy with a toy enjoy making a noise. A coy boy with a toy enjoy making a noise. A, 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 E, A. အများအပြည့်တွေ့နိုင်တဲ့စလုံးတွေကတော့ AY, AI, EY နောက်ပြီးတော့ A နဲ့ consonant တစ်လုံးနောက်မှာသူ့နောက်မှာ E တစ်လုံး magic E လို့ခေါ်တယ်ကျွန်တော်အဆုံးသတ်တဲ့အခါမှာ A ရဲ့ consonant တစ်လုံးရဲ့နောက်သူ့နောက်မှာ magic E ရှိတဲ့ချိန် magic E ဆိုတာကသူက E တန်ကအတန်မထွက်ဘဲနဲ့သူ့ရဲ့အတန်မထွက်ဘဲနဲ့တခြား vowel ရဲ့အတန်ကိုသူကပြောင်းပေးတာဖြစ်တယ်အဲ့တော့ magic E ကိုနားမလည်ဘူးဆိုလို့ရှိရင်လည်းလွယ်ပါတယ် AKE ATE ADE APE စတဲ့ပုံစံလေးတွေပေါ့နော်အဲ့ဒီပုံစံလေးတွေမှာလည်းကျွန်တော်တို့ကဒီအတန်ထွက်တတ်ပါတယ် Okay နမူနာလေးတွေကြည့်ကြအောင် AY နဲ့ဆုံးတဲ့စလုံးတွေ Pay Gay Way Say Play ဒါတွေက AY နဲ့ဆုံးတဲ့အတန်တွေဖြစ်ပါတယ်နောက် EY နဲ့ဆုံးတဲ့အတန်တွေမှာလည်းရှိတတ်ပါတယ် Great Trade ဒါလေးတွေက EY နဲ့ဆုံးတဲ့အတန်တွေဖြစ်ပါတယ်နောက် AI နဲ့ဆုံးတဲ့အတန်တွေ Paid Late Made နောက် AKE ADE ပုံစံတွေ Bake Make Lake Gate Made Escape ဒီ sound ကိုလေ့ကျင့်ဖို့အတွက်နမူနာဝါကျလေးကျွန်တော်တို့ကြည့်ကြည့်အောင် Today they bake a cake near a lake ဒီ sentence လေးကိုမြင်မြင်ပြောကြည့်ပါ Today they bake a cake near a lake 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 ဒါလေးကိုမြင်မြင်ပြောပြီးတော့လေ့ကျင့်ကြည့်မယ်ဆိုရင် A ဆိုတဲ့ diphthong sound ရဲ့အတန်ကိုကောင်းကောင်းမွန်မွန်ထွက်တတ်မှာဖြစ်ပါတယ်အဲ့တော့ပုံမှန်ကျွန်တော်တို့ထွက်နေတော့ PAY ဆိုရင်ကျွန်တော်က pay pay GAY ဆိုရင်ကျွန်တော်က gay way ဒါတွေကအမှန်ကန်တဲ့တန်ထွက်တွေမဟုတ်ပါဘူး PAY pay gay way A I English alphabet မှာပါတယ် A B C D E F G H I အဲ့ဒီစလုံးကိုလည်းကျွန်တော်က I မဟုတ်ပါဘူး I လို့ရထားရင်မှားပါတယ် I ဒီချာလေးလေ့ကျင့်ဖို့လိုပါတယ် Okay ဒါဆိုလို့ရှိရင်ဒီအတန်ကိုဘယ်လိုစလုံးမှာတွေ့ရတယ်လဲဆိုရင် mine fine try sky ISE IZE တို့ IGH တို့အဲ့ဒီလိုစလုံးလေးတွေမှာလည်းကျွန်တော်တို့တွေ့ရပါတယ်ဥပမာ size rise mice high night ဒီတန်တဲ့ပတ်သက်လို့နမူနာဝက်ကြလေးကြည့်အောင် They tried to buy some mice every night They tried to buy some mice every night အဲ့ဒီမှာကျွန်တော်တို့က try buy mice night ဒီစလုံးတွေကအားလုံးအတန်တူဖြစ်ပါတယ် I ဒီ diphthong sound ကအရန်အသုံးများပါတယ်အရန်အသုံးများသလိုအရန်လည်းမှားကြပါတယ် air
air air အဲ့ဒီနှစ်တန်ကိုကျွန်တော်တို့ကမြန်ပေါင်းပြီးတော့ဆိုလိုက်တာဖြစ်တယ်ဒါပေမဲ့အားဆိုတဲ့အတန်ပြောက်သွားပြီအားဆိုတဲ့အတန်ပြောက်သွားပြီရတန်လေးပါလေးထွက်ပါတယ် air air ဒီမှာကျွန်တော်တို့က air လို့ထွက်လိုက်နော်မှားပါတယ် air ဘယ်လိုစလုံးတွေမှာတွေ့တတ်တယ်လဲဆိုတော့ air ear are အဲ့ဒီပုံစံလေးတွေပေါင်းထားတဲ့စလုံးတွေမှာတွေ့ရပါတယ်ဥပမာ air hair pear layer pear pear လို့မထွက်ပါဘူး pear မဟုတ်ဘူး pear square spare okay ဒီအတန်ကိုလေ့ကျင့်ဖို့အတွက်ကျွန်တော်ဝက်ကြလေးတစ်ချောင်းတိဆောက်ထားပါတယ် The bear on the chair is eating a pear The bear on the chair is eating a pear The bear on the chair is eating a pear မြန်ပြောတဲ့အခါမှာ bear မှာပါတဲ့အာသံနဲ့နောက်က on နဲ့ဆက်ထွက်သွားမှာဖြစ်ပါတယ် The bear on the chair ဒီလိုထွက်သွားမှာဖြစ်ပါတယ် is eating မှာပါတဲ့ဆိုတဲ့အတန်လေးနဲ့နောက်က either နဲ့ဆက်ထွက်မှာဖြစ်ပါတယ် eating a pear အဲ့တော့တစ်ချောင်းလုံးကိုပေါင်းပြီးတော့ကျွန်တော်တို့မြန်အောင်လေ့ကျင့်မှာဖြစ်တယ်မြန်လဲမြန်မှန်လဲမှန်အောင်လေ့ကျင့်မှာဖြစ်ပါတယ် The bear on the chair is eating a pear အဲ့မှာကျွန်တော်တို့အတန်တွေက air ဆိုတဲ့အတန်တွေဖြစ်ပါတယ် bear chair pear chair pear ဒါတွေက air ဆိုတဲ့အတန်တွေဖြစ်ပါတယ်ဒီအတန်ဟာအရန်အသုံးများတဲ့အတန်ဖြစ်ပါတယ်အသုံးများဆိုလို့ကျွန်တော်တို့ကအားမလို့အားမရနဲ့အတန်ထွက်တဲ့အခါမှာနောက်ကအတန်ကြီးကိုထပ်ပြင်းပြီးထွက်ချလိုက်တဲ့အခါမှာ air pear wear pear ဒီလိုတွေထွက်လာရင်တော့အတန်မှားတော့မှာဖြစ်ပါတယ် air chair wear pear ဒီလိုလေးထွက်မှာဖြစ်ပါတယ် okay next one နောက်တစ်ခု oa ဒီအတန်ကတွေ့ရနေပါတယ်တွေ့ရနေတဲ့ပြင် British တွေကဒီအတန်ကိုအတန်ပြောင်းပြီးတော့ထွက်တတ်ကြပါတယ်စကားမြန်ပြောလာတဲ့အခါမှာဒီအတန်ကို oa လို့မထွက်တော့ဘဲနဲ့ o ဆိုတဲ့ long vowel ကိုချိန်သွားတာဖြစ်ပါတယ် oor ure poor ဒါနေတိုင်းတွေ့နေရစလုံးဖြစ်ပါတယ် poor ဒါပေမဲ့ကျွန်တော်တို့က poor လို့ထွက်တယ် poor ဆိုရင်ကျွန်တော်ကမှားပါတယ်အဲ့ထက်ပိုဆိုတာကတော့ poor လို့ထွက်နော်အဆိုးဆုံးဖြစ်ပါတယ် English မှာကျွန်တော်ကပသံမထွက်ပါဘူး poor နောက်က wa ဆိုတဲ့အတန်ကြီးကိုကျွန်တော်တို့ကကြဲလောင်ကြီး poor လို့မထွက်ပါဘူး poor pure အဲ့ဒီမှာလည်းကျွန်တော်အားမလို့အားမရနဲ့ pure လို့ထွက်ရင်မှားတာပါပဲ pure tourist ဒါလေးတွေကနမူနာစလုံးတွေဖြစ်ပါတယ် okay သူ့ကိုကျွန်တော်တို့အတန်အတွက်လေ့ကျင့်ဖို့အတွက်ဝက်ကြလေးတစ်ကြောင်းနဲ့လေ့ကျင့်ကြည့်အောင် The poor tourists sometimes do the tour. The poor tourists sometimes do the tour. The poor tourists sometimes do the tour. Oh. နဲ့ဆုံးနဲ့စလုံးလေးတွေ OWOA ဒါလေးတွေနဲ့ပေါင်းထားတဲ့စလုံးတွေမှာဒီတန်တွေ့ရတတ်ပါတယ်ဥပမာ no go slow snow
grow crow show နောက်တစ်ခါ OA နဲ့ပေါင်းတဲ့စလုံးတွေက goat road float out out သူ့အတွက်လေ့ကျင့်ဖို့ကျွန်တော်တို့ဝါကြလေးတစ်ချောင်းလောက်ကြည့်ကြည့်အောင် Oh no I don't want to go in the snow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  Ow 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 ဒါကကျွန်တော်ကအတန်ထွက်ကိုကျွန်တော်တို့ပြောနေတဲ့အချိန်မှာထင်ရှားအောင်လို့ထွက်ပြတာဖြစ်ပါတယ်တကယ်မြင်မြန်ထွက်တဲ့ကမှာတော့ ow ow okay ဘယ်လိုစလုံးမျိုးတွေမှာတွေ့ရတယ်လဲဆိုတော့ OW နဲ့ပေါင်းထားတဲ့စလုံးတွေနောက်တစ်ခါ OU နဲ့ပေါင်းထားတဲ့စလုံးတွေအဲ့ဒီလိုစလုံးမျိုးတွေမှာကျွန်တော်တို့ကဒီ ow ဆိုတဲ့အတန်ကိုတွေ့ရတတ်ပါတယ်ဥပမာ now cow brown town about around အဲ့တော့ကျွန်တော်တို့စောနာက ow ဆိုတဲ့အတန်မှာလေ OW နဲ့ပေါင်းရင် O လို့ထွက်တယ်လို့အခုဒီမှာကျတော့ OW နဲ့ပေါင်းရင် ow လို့ထွက်နေပြန်တယ်အဲ့တော့ဒီမှာကျွန်တော်တို့ရှုပ်ထွေးစရာအနေငယ်ဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်အကြံပေးချင်တာကဘယ်လိုစလုံးမျိုးတွေမှာ ow ထွက်တယ်လဲဘယ်လိုစလုံးမျိုးတွေမှာ ow ထွက်တယ်လဲဒါကိုတိကျတဲ့ဖြေထုတ်ဖို့အတွက်ကျွန်တော်တို့ကမဖြစ်နိုင်ပါဘူးကဲဘာကြောင့်လဲကျွန်တော်တို့စဉ်းစားကြည့်အောင်ဥပမာROW မှာ row လို့အတန်ထွက်ပေမဲ့ row ဒါက O လို့ထွက်တာသို့တော့ COW မှာကျတော့ cow လို့ထွက်ပြန်တယ်အတန်ထွက်တဲ့အခါမှာမြန်မာသင်ပုံကြီးတင်တယ်လို့နော်ကကြီးချာကဆိုခဝေချာခါကငယ်ချာကဝရချာဝအရချာအာဒီလိုမျိုးအင်္ဂလိပ်စာအတန်တော့မှာကျွန်တော်တို့မှတ်လို့မရတာကိုအထူးသတိပြုပါနော်ဒီလိုပုံစံတူပြီးတော့အတန်ကွဲနာတွေကအင်္ဂလိပ်စာမှာအများကြီးရှိပါတယ် pronunciation ကိုလေ့လာနေတဲ့အချိန်မှာ pronunciation video တွေကိုတောက်လျှောက်ကြည့်ပြီးတော့တောက်လျှောက်လိုက်ပြီးတော့လေ့ကျင့်ပြီးတော့တွေ့တတ်တဲ့စလုံးပေါင်းတွေကိုရေဘူးရအောင်ခြုံပြီးတော့မှတ်ရမှာဖြစ်ပါတယ်ပြီးရင်တော့ our best teacher is our dictionary don't forget it ကျွန်တော်တို့ရဲ့အကောင်းဆုံးဆရာကကျွန်တော်တို့ရဲ့ dictionary ပဲဖြစ်ပါတယ်ဒါကိုမေ့မထားပါနဲ့ dictionary ကိုကြည့်မှသာလေကျွန်တော်တို့အတွက်မှန်ကန်တဲ့အတန်တွေကိုရရှိမှာဖြစ်ပါတယ် okay thank you very much for joining me today don't forget to subscribe to my channel and I'll see you in next videos